အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ဒီတိုင်းနဲ့မညာဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာအင်းတကြီးသာအောင်မျိုးနေတရားသူ့ဖေးမသိအောင်အင်းရငါးတွေမိုင်းခွဲပြီးနှံကုန်းခိုးရောက်တာဘူမငပြေမတွေကြည့်ပဲအလိုနဲ့ငပြေမရောက်လို့ရတဲ့ငွေနဲ့ဖဲလာတီးပြီးရှုံးလေကူးမဆိုင်ဘူးမိဘချမ်းသာတော့အားလုံးအုံသီးပဲအိမ်ပဲရောက်တော့လေသူ့ဖေးချစ်ချစ်ကစူးခြင်းပဲမယ်သူ့အမေဒေါ်ပြုံးချိုကားလန်ကားလန်နဲ့ဆိုတော့အောင်မျိုးနေတရားကိုအစင်ဘိမ့်တက်ပေးသလိုဖြစ်နေတာအဲ့တော့အောင်မျိုးနေလေစိုးမြဲစိုးမိုင်းမြဲမိုင်းရင်ဒီတခါတော့ဖဲဝိုင်းမှာနှံကောင်းမှပါလာတော့နှံကောင်းကလူလေအောင်မျိုးနေတို့အမြဲရှုံးနေတယ်ပတိကဖဲခိုးရပြီးကိုးတော်စားတယ်ဆိုတော့နန်ကောင်လေးဘိုးမပတိဆိုပြီးထဖို့ပြီးလိုက်တာချင်းနေဒူးတွေပေးကုန်ရောအမအောင်မျိုးနေလေအသွုံထုရိုက်ပြီးအရင်တော့ရှုံးကြီးတွေပါပြန်တောင်းတော့မရှိလို့အဝတ်စားတွေပါချုပ်ထားလိုက်တယ်အေးရောအမသူကလည်းလှုပ်ရှားရှိတာလို့သူ့အဖေချစ်ချစ်ကလည်းလှုပ်ရှားရှိတာလို့ပြီးငနေကမခန့်တာသူ့အဖေအင်းပိုင်ဆက်ထားတဲ့အရက်တွေပါလာတောင်းတော့တာဖာနေအောင်မိတ်တွေပြကုန်ရောဂျာရီကသူ့အမေကလည်းကားလာကားလာဆိုတော့ငနေကိုဆုံးမမရဘူးအဲ့ဒါသူများတွေအဲ့လိုဖြစ်နေပါလေဆိုရွာတွေကထော်လုံးကလည်းသူသားအရှိကြီးနဲ့နှာခေါင်းညမနှာခေါင်းဘိတ်ကိုပေးစားခြင်းနဲ့လုပ်ပြန်ရောအဲ့ဒါနှာခေါင်းကလည်းသူ့ပါသူနှာညင်နာမယ်သူညမကိုတော့အနာမခံနိုင်တော့ဘသူမှသဘောမတူဘူးဆိုပြီးညင်းထုတ်လိုက်တာထော်လုံးလည်းပိန်ပြီးပြန်ချပါရောစိတ်တွေအဲ့ကပြီးတော့တစ်ခါရဲသမားဖဲသမားအောင်မျိုးနေကနှာခေါင်းဘိတ်ကိုရန်ရှာပြန်ရောနှာခေါင်းဘိတ်ကလည်းလုံးခံနေတော့ရေအိုးတွေဖြော်ပါတယ်ဟိုမှာကောက်ရွက်လိုက်လို့ကတော့အဲ့တော့အောင်မျိုးနေလည်းနှာခေါင်းကတော့အားမနာတော့ဘူးပေါ်တင်တွေကျူးမယ်လို့ဒါနှံကောင်ကလည်းငပြေးမမျက်နှာရှိတော့အသားလေးပထုတ်သွားလိုက်တယ်ဒါလည်းမရဘူးအောင်မျိုးနေတူကနှာခေါင်းဘိတ်ကိုအကြုံကြုံအောင်လုပ်ပြီးခြေတံတော်အိုင်လိုက်ဘူးတွေသဘောလုံးတာနှာခေါင်းဘိတ်ကလည်းလုံးဝစိတ်ဝင်စားဘူးစိတ်ဝင်စားတော့အောင်မျိုးနေလည်းပဲဟဲတွေဖြစ်ပြီးအရက်တွေတောင်းအရက်တွေတောင်းရင်ဘေးဝိုင်းကငနေတွေကပါရီးသက်သက်တွေလို့တော့ချုံနေတူတူတွေပေးပြီးအကုန်ရှုပ်ကုန်ရောရှုပ်ကုန်တော့သူ့အဖေကစူးသူ့အဖေစူးလည်းငနေကပြန်ရိုက်တော့ပေါ်ကြီးလေအနီးနားတွေပူပြီးလောင်းကုန်ရောအရာသူလောင်းနေတော့နှာခေါင်းဘိတ်ကလည်းထိုင်ကုန်တစ်ထပ်နဲ့လုံးလုံးတို့တို့တွေကိုတုတ်တုတ်လုံးပြီးအဝိရှော့နေတော့အဲ့သတင်းတွေလာပြောလို့နေရင်ထိုင်ရင်သူကရွာထဲမှာနာမည်ချီနေတာကြီးလေအောင်မျိုးနေတော့မရဘူးနှာခေါင်းဘိတ်ကိုအိမ်ထိပါလိုက်ကြတာနှာခေါင်းဘိတ်ကလည်းညင်ညင်တော့အောင်မျိုးနေကကြံနေနောက်ဆုံးနှာခေါင်းကကြားတွေကအထိုးခံရတယ်အလိုနဲ့ဘိုးလိုက်ယူလိုက်ရုပ်ရှင်ရိုက်တွေဖြစ်ပြီးအောင်မျိုးနေတို့မိသားစုတွေကန်ဆိုးခြင်းနဲ့ဆလာရောအဖေကလေဖြန်းအင်းတွေကငါးတွေကစေးချခံပြီးမနေ့ကလည်းမလိမ့်မုံမလိပါနဲ့ဆိုတော့အဲ့တော့နောက်ဆုံးနှံကောင်းတော့မောင်တော်မလေးအောင်မျိုးနေရန်ချောက်လို့ရွာကထွက်ပြေးမယ်ဆိုပြီးသူတို့ပိုင်နေရာရီရောက်တာအောင်မျိုးနေကနောက်ဝက်ချေတော့တီးပြန်တာပဲတီးတော့နှာခေါင်းဘိတ်ကိုအရင်ဆုံးဥပ္ပေမဲ့တွေလုပ်ပြီးဆွဲခေါ်အဲ့ဒါနှံကောင်းကတီးတော့နောက်ကလိုက်လိုက်တော့ခဲနဲ့ထုခါနဲ့ဝိုးမနှံကောင်းအမလေးတယောက်ရှိတာအတော့ထုခါနေရတယ်အလိုနဲ့နှာခေါင်းဘိတ်လည်းမလိုက်ချင်ဘူးသားဆိုတဲ့လုံးလုံးနဲ့ပါချသွားပြီးအောင်မျိုးနေကလည်းလာသာသာနဲ့တီးထုတ်ပြလိုက်တာဟိုမှာသွားလူစိုးရေမချိုးဘူးတဖြစ်ကုန်ရောအလုံးနဲ့မချပါဘူးနှာခေါင်းဘိတ်ကလည်းအလိုမထူးလို့ပဲပူပူရေထစနေပြီးတော်တလားဟေးမောင်းလို့ရဖြစ်ကုန်ရောအဲ့ဒီလေအောင်မျိုးနေကမလိမ္မာသေးပြန်ဘူးဆိုးတော့မိုက်တော့နောက်ဆုံးသူမိမခလေးမှုတဲ့နေသူ့အဖေချစ်ချစ်လဲဆုံးတဲ့နေတိုက်ဆိုင်သွားပြီးအဲ့ကလေးကငနေအလိမ္မာသွားတာပြီးတော့သူ့သားလေးကလည်းအေးဆေးကွိဖြစ်သွားပြီးမိသားစုတွေပျော့ပျော့ရွှင်ရွှင်ပေါ့အလိုဖြစ်နေကနေအေးဆေးကွိကိုရှင်ပြူဖို့ကဖြစ်လာပြန်ရောအဲ့တော့အောင်မျိုးနေလဲစိတ်ကူးတွေရင်ပြီးပတ်စံတွေစူးစားစုရလာတော့မန္တရတွေဘာတွေထိုးအလူတွက်လိုအပ်တာတွေသွားဝယ်မယ်ဆိုပြီးထွက်ချလာတာရွာထိပ်ပဲရောက်သေးတယ်ဖရားပွဲရှိတော့ဂလုံးဂလုံးဝိုင်းတွေ့တာနဲ့ငနေစိတ်ကမရတော့ဘူးသူသားအတွက်နည်းနည်းတော့ဝင်ပွားကြည့်အောင်မယ်ဆိုပြီးဝင်တီးထုတ်လိုက်တာဟိုမှာစင်ကြာခွေးချောင်းကျွမ်းနဲ့ကုံရောကုံတော့ငနေလဲစိတ်ညစ်ပြီးအုံဒီကဲကိုပွဲငင်းနဲ့ပြစ်ထုတ်ပစ်လိုက်တာတိုက်ဆိုင်ရင်တော့သူသားကောင်းသွားမှန်တာသူကမသိသေးဘူးအိမ်ပြန်လာပြီးစိတ်ညစ်နေတာပြီးမှသူသားရောက်ချလာပြီးသူသားလဲသေးသူလဲသေးပြီးဂျားချောင်းနှာခေါင်းဘိတ်ကမဗရာဖြစ်ရင်ပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့ဒီတိုင်းလဲမချစ်ရပါဘူးလို့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ